င်ဒီနေ့တူတူကတော့တူတူတို့အိမ်ရဲ့လမ်းထိပ်မှာပဲရှိရပေါ့နော်လမ်းလျှောက်သွားလို့ရှိရင်တော့5မိနစ်ပဲမကြာရဲ့လက်သေးဆိုင်ဒီမှာသွားပြီးတော့လက်သေးပုံစံလေးသွားပြောက်မှာပဲဖြစ်ပါတယ်တူတူအမြဲလုံးနေကြဆန်ဒီပေါ့နော်ဒါလေးကတော့တူတူရဲ့ချီလီကိုကြွားတာဖြစ်ပါတယ်ဒီအယုံလေးကိုမြင်လို့ရှိရင်တော့သိကြမှာပါဒါလေးကတော့တူတူရဲ့ favorite ပေါ့နော်တူတူလေးဖြစ်ပါတယ်ဒါလေးကိုလည်းတူတူက online shop တစ်ခုမှာတွေ့လို့ဝယ်ထားတာပါတူတူချီလီဆိုတာအရန်တဘောကြပါတယ်ဒါပေးသွားသွားအမြဲတမ်းယူဖြစ်ပါတယ်ကဲအခုဆိုလို့ရှိရင်တော့ခိုင်လေးကိုရောက်ပါပြီသူကအမြဲတမ်းလမ်းလျှောက်ပြီးတော့ပဲသွားဖြစ်ပါရဲ့ဒူးလေဒီနီးလျှော်လေးဖြစ်ပါရဲ့ရှင်ဒီဆိုင်ဟဲ့ညီမလေးတရားဆိုလို့ရှိရင်ဒါရင်းလက်ချစ်ဖို့ကောင်းတယ်ဆိုခင်ခင်မင်မင်လေးရှိရပေါ့နော်တူတူကဒီဆိုင်မှာခဏခဏလုံနေကြပြီဆိုတော့သူတို့ကအရန်ခင်နေပြီအခုဆိုအကုန်လုံးဗီဒီယိုရိုက်နေမယ်လဲဆိုပဲဆိုရလဲတိတယ်တိရောဒါဆိုဖြတ်လို့ဆိုထွက်ပေးကြရပေါ့နော်ဒါတော့သူတို့ဆင်မှာရတဲ့လက်သေးအရာလေးပါကဲအခုဆိုလို့ရှိရင်လည်းလက်သေးလေးစားလို့ပါပြီဒါအရင်တော့ကဟိုပွဲတော့ဟိုနော်လုပ်ခဲ့တဲ့ဒါလက်သေးအရာလေးတွေကိုဒါပြန်ဖြတ်တော့မယ်ပေါ့နော်ဆိုတော့လက်ကြသွားပြီဆိုတော့ဒါအခုစားပုံစံလေးအစ်စ်ကြောင်းလို့ပါကဲတူတူကနောက်ထပ်လက်သေးပုံအစ်စ်လေးကိုဘာလေးလုပ်မလဲလို့ထင်တယ်ကဲပိတ်သက်ကြည့်လဲဆက်ပြီးတော့ဆောက်ကြည့်ပေးကြပါအောင်နော်အခုကတော့ဒါအရင်တည်းအဟောင်းလေးကိုပေါ့ဆက်ပြီးတော့ဖြတ်နေတော့မှရှိပါရဲ့ဘယ်လိုပုံစံလေးလုပ်ရင်ကောင်းမလဲဘယ်လိုမျိုးလေးလုပ်မလဲဆိုတော့နောက်မှဆက်ပြီးကြည့်ပေးနော်တူကအစားတော့ခြေထောက်လေးကိုမလွတ်တော့ဘူးလို့စဉ်းစားထားဒါပေမဲ့ဒီအရောင်လေးတွေကိုမြင်လိုက်တဲ့အခါမှာတော့ခြေထောက်လေးမှာအရင်မဲ့ဆိုးကျင်သွားအဲ့တော့တူတူကဒီထဲကနေပြီးတော့နံမအိတ်ကလေးကိုပေါ့နော်ခြေထောက်မှာဆိုးဖို့ဆိုပြီးတော့ရွေးလိုက်ပါရရှင်။ကဲအခုဆိုလို့ရှိရင်တော့လက်ကလေးတွေအကုန်လုံးဖြတ်ပြီးသွားပြီ။ဒါပေမဲ့တူတူရဲ့လက်ကလေးတစ်ချောင်းကပေါ့နော်ဒါလေမှာကျိုးသွားလို့အရန်တူသွားတယ်။အဲ့တော့အဲ့တစ်ချောင်းလေးကိုတော့အတူလေးဆက်ပါမယ်။တခြားဘေးကလက်ကလေးတွေကတော့တကယ်အစ်စ်တိုင်းပေါ့နော်အရှိလေးတွေကိုပဲဒါပြန်ပြီးတော့ညှိထားပြီးတော့ပြန်ဆိုးမှာပဲဖြစ်ပါတယ်။လက်ကလေးတစ်ချောင်းလေးကိုပဲဒါအတူပြန်ဆက်ပြီးတော့ပြန်ပြီးတော့ညီအောင်လုပ်မှာပါရှင်။ဒူးလေဒီနေရှော့ဖြစ်ပါတယ်။တူတူကတော့လက်သေးအရောင်ဆိုလို့ရှိရင်လည်းအဲ့လို new color လေးလေးပေါ့နော်အဲ့လို natural sun နဲ့ color လေးကိုစိုးရအရန်တဘောကြရဲ့ဒီတစ်ခေါက်ကတော့ပေါ့နော်ဆိုင်ရညီမလေးတွေကလည်းတူတူဒီလိုအရောင်လေးကိုပေးပြီးတော့ပေးဆိုးရဲ့အရင်တော့ဆိုလို့ရှိရင်သူကတူတူရွေးလိုက်ပြီဆိုရှင်ဒီလို color လေးတွေပဲဒါခဏခဏဖြစ်နေလို့ပေါ့နော်အမအဲ့ရောက်နေမစိုးနဲ့ထက်နေပြီဆိုပြီးတော့ပြောရဲ့ဒီခေါက်ကကြတော့အဲ့လိုမင်္ဂလာဆောင်ပုံစံ wedding theme လေးတဲ့တပုံရဲဖို့ရှိရဲ့ဆိုတော့ဒီလို color လေးနဲ့လိုက်ရဲဆိုပြီးတော့သူကအဲ့လိုမျိုးလေးပေးဆိုးတာပေါ့နော်ကဲအခုတော့နောက်တစ်ဖက်လေးကိုတော့ထပ်ပြီးတော့ဖြတ်လိုက်ပါအောင်မယ်။ဒါကတော့ဒါခုနကအယောင်လေးကိုပေါ့နော်၃ဒက်လောက်ဆိုးပြီးသွားတဲ့အခါမှာယူနီကွန်းပုံစံလေးကိုဆိုးပြရပဲဖြစ်ပါရဲ့ရှင်။ဒါလေးဆိုလို့ရှိရင်ဒါရိုးရိုးရှင်းရှင်းလေးနဲ့ပေါ့နော်ဒါဘယ်ချိန်မဲဖြစ်ဖြစ်ဘလိုကိုစားနိုင်ရဖြစ်ဖြစ်ပေါ့နော်လိုက်တဲ့ပုံစံမျိုးလေးပါ။အရင်လာပါတူတူကသဘောကျနေပြီပေါ့နော်ဒီကလာလေးဆိုလို့ရှိရင်ဒါတူတူအကြိုက်ဆုံးလို့ပြောလို့ရတယ်။ကဲဒါလေးကယူနီကွန်းဒီဇိုင်းလေးဖြစ်ပါရဲ့ဒါပိတ်တကြီးလည်းကြည့်ပြီးတော့သဘောကျတယ်ဆိုလို့ရှိရင်တော့ဒီဆိုင်လေးမှာလာပြီးတော့လုပ်လို့ရပါတယ်။ဒါရိုးရိုးရှင်းရှင်းလေးနဲ့လှလဲလှရယ်ပိုလဲဆန်ပါတယ်။ယူနီကွန်းဒီဇိုင်းလို့ပြောလို့ရပါတယ်။ဒါကတော့သူ့ရဲ့ခြေထောက်မှာဆိုးထားတဲ့ကတိုင်းပုံစံလေးပါ။လိမ္မော်ရောင်လေးပြေးနေတာပေါ့နော်။ခြေမတစ်ချောင်းကတော့ကိုယ့်ဘက်တော့ကိုလျှောက်ပြီးတော့ညှစ်ထားလို့ပေါ့နော်။ Okay ။အော်လက်ကလေးကိုအရင်နေ့သဘောကျနေပါပြီရှင်။သူ့ရဲ့ဒီဇိုင်းလေးကိုစတယ်မလားပိတ်တကြီးရဲ့။တို့ရဲ့တဲ့တော့ဆိုရဲ့ဘလော့လေးကိုအပြီးအောင်ကြည့်ပေးလို့လဲကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။နောက်ထပ်လည်းဘလူမျိုးဘလော့လေးတွေကိုချက်ပြီးတော့ရိုက်ပေးအောင်မလဲဆိုတာကိုလည်းဆက်ပြီးတော့ဆောင်ကြည့်ပေးကြပါအောင်နော်။ကျေးဇူးတင်ပါတယ်ရှင်။